မင်းကလေးဟာသူ့အဖေရဲ့အဖေကိုတစ်ချက်ကြည့်လိုက်တော့မှောင်မိုက်တဲ့စွမ်းရည်တွေဝန်းရံထားတာကိုတွေ့လိုက်ရတယ်သူ့အဖေအန်ဒီရဲ့ကြားရောက်နေပြီဆိုတာချက်ချင်းသဘောပေါက်လိုက်တယ်အဆောက်အဦတစ်ခုလုံးကိုအမြန်ရှာဖွေလိုက်တယ်အံ့ဩစရာကောင်းတာကအိုးထဲကအပင်တစ်ပင်ထဲမှာဝတ်ထားတဲ့ကျင်းစာတိုက်ထားတဲ့အဆောင်တစ်ခုကိုတွေ့လိုက်ရတယ်တူလောင်ခန်းထဲမှာလည်းမှောင်မိုက်တဲ့စွမ်းရည်တွေပြည့်နေတာကိုသတိထားမိလိုက်တယ်သူမစုံစမ်းတော့မဲ့အချိန်မှာပဲလက်တစ်ဖက်ကရုတ်တရက်သူမကိုဆွဲကင်လိုက်တယ်အဲ့ဒါကသူ့အဖေပဲမင်းကလေးကတဲ့ယောက်ကသူ့ကိုတိတ်တဆိတ်ကျိန်စာတိုက်နေတယ်လို့မြန်ပြောပြလိုက်တယ်ဒါပေမဲ့သူ့အဖေကသူမ TV ရမ်းကြည့်နေတယ်လို့ထင်ခဲ့တယ်ရုတ်တရက်မှောင်မိုက်တဲ့စွမ်းအင်တိမ်တိုက်တစ်ခုကသူ့ကိုတိုက်ခိုက်ဖို့ကြိုးစားခဲ့တယ်မင်းကလေးကချက်ချင်းပဲကျိန်စာတိုက်ဖို့မော်ပညာတစ်ခုရွတ်ဆိုလိုက်တယ်ဒါပေမဲ့သူ့အဖေကသူမဟာမော်ပညာတွေလုပ်နေတယ်လို့ထင်ခဲ့တယ်အဲ့ဒီအချိန်မှာမင်းကလေးကသူ့ရှိကဗီဒီယိုကိုဖွင့်လိုက်တယ်အထဲမှာအဆောင်မျိုးရှိတယ်အထူးပြုလုပ်ထားတဲ့လက်ဆွဲတစ်ချောင်းတောင်ရှိတယ်မင်းကလေးကဒါဟာသူ့အဖေပေါ်ကျိန်စာရဲ့ရင်းမြစ်ဖြစ်မှန်းသိလိုက်တယ်နောက်တစ်စက္ကန့်အတွင်းမှာပဲသူမရဲ့မော်ပညာကိုအသုံးပြုလိုက်တယ်အဆောင်တိုင်းနဲ့လက်ဆွဲတိုင်းချက်ချင်းပြောက်ကွယ်သွားတယ်သူ့အဖေမတုံ့ပြန်နိုင်ခင်မှာပဲသူ့လက်ထောက်ကစိတ်လှုပ်ရှားစရာကောင်းတဲ့သတင်းနဲ့အတူအပြေးလောဝင်လာခဲ့တဲ့ကုမ္ပဏီဟာ$1 ထရီလီယံတန်စာချုပ်ချုပ်ဆိုရုံသာမကပဲအပြင်ဘက်မှာသူနဲ့အလုပ်လုပ်ဖို့စောင့်နေတဲ့စီးပွားရေးလုပ်ငန်းကြီးတစ်ခုရှိနေပါတယ်သူမရဲ့ဖခင်ဟာအံ့အားသင့်သွားခဲ့ပါတယ်နောက်ဆုံးတော့သူ့သမီးမှာတစ်ခုထူးခြားတယ်ဆိုတာသူသဘောပေါက်သွားပါတယ်သူမကိုစုချီးမြှင့်ဖို့အတွက်သူမကိုလေလံပွဲတစ်ခုကိုခေါ်သွားပြီးလှုပ်ဝက်တက်တာတစ်လုံးကိုရွေးချယ်ခွင့်ပေးဖို့ဆုံးဖြတ်ခဲ့ပေမဲ့သူတို့ဟာစီးပွားရေးပြိုင်ဘက်တစ်ယောက်နဲ့ကြုံတွေ့ခဲ့ရပါတယ်ပြိုင်ဘက်ကမင်းကလေးရဲ့ဖခင်ကိုလောင်ပြောင်ခဲ့ပါတယ်သူကလောင်းကြီးထပ်ဖို့တောင်စိန်ခေါ်ခဲ့ပါတယ်ရှုံးနိမ့်သူကဒူးထောက်ပြီးတောင်းပန်ရမှာပါမင်းကလေးကသူမရဲ့ဖခင်အတွက်စိန်ခေါ်မှုကိုတိုးဆုပ်ခြင်းမရှိဘဲလက်ခံခဲ့ပါတယ်ပြီးတော့သူမရဲ့ grind မြင်ကွင်းကိုဖွင့်လိုက်ပါတယ်ရွှေရောင်လင်းတန်းတွေနဲ့တောက်ပတ်နေတဲ့လှုပ်ဝက်တက်တာတစ်လုံးကိုသူမမြင်လိုက်ရပါတယ်ချက်ချင်းပဲသူမရဲ့ဖခင်ကိုအဲ့ဒီတစ်ခုကိုဝယ်ယူဖို့ပြောခဲ့ပါတယ်လူတိုင်းကသူမကိုရေမောခဲ့ကြပါတယ်သူမရွေးချယ်ခဲ့တဲ့လှုပ်ဝက်တက်တာဟာမီးလောင်ပျက်စီးသွားခဲ့ပါတယ်အထဲမှာဘလို့ရတနာမျိုးပဲဖြစ်ဖြစ်အမိုက်တွေပဲဖြစ်တဲ့ပေမဲ့သူမရဲ့ဖခင်ကသူမကိုယုံကြည်ခဲ့ပါတယ်တိုင်ဘက်ကရေမောပြီးဒူးထောက်ဖို့အသင့်ပြင်ထားဖို့ပြောခဲ့ပါတယ်ပြီးတော့မပျက်စီးသေးတဲ့လှုပ်ဝက်တက်တာအတွက်$10တန်းကမ်းလှမ်းခဲ့ပါတယ်မင်းကလေးကရုတ်တရက်$30တန်းအထိကမ်းလှမ်းခဲ့ပါတယ်တိုင်ဘက်ကချက်ချင်းပဲ$50တန်းအထိကမ်းလှမ်းခဲ့ပါတယ်မမျှော်လင့်ပဲမင်းကလေးကရုတ်တရက်နောက်ဆုတ်သွားခဲ့ပါတယ်အဲ့ဒီအချိန်မှသာတိုင်ဘက်ကသူ့ကိုလှည့်စားခဲ့မိတယ်ဆိုတာသဘောပေါက်သွားခဲ့ပါတယ်ပြီးတော့လှုပ်ဝက်တက်တာတွေကိုဖွင့်ဖို့အချိန်ရောက်ပါပြီတိုင်ဘက်ကရှေးဟောင်းပန်းအိုးတပုံကြီးကိုရှာဖွေတွေ့ရှိခဲ့ပါတယ်လူတိုင်းကသူအနိုင်ရပြီလို့ထင်ခဲ့ကြတယ်မင်းကလေးလက်ရောက်တော့သူမရဲ့လှုပ်ဝက်တက်တာပွင့်သွားတယ်အထဲမှာရှိတဲ့အရာအလုံးမီးသွေးဖြလောင်ကျွမ်းသွားခဲ့တယ်တိုင်ဘက်ကအပြုံးမပြတ်နိုင်ခဲ့ပေမဲ့မင်းကလေးကပြားရီကြားမှာဝတ်ထားတဲ့တစ်တာတစ်လုံးကိုတွေ့လိုက်တယ်အဲ့ဒီတစ်တာထဲမှာအဖိုးမဖြတ်နိုင်တဲ့ပကြီးကားတွေနဲ့လက်ရေးလာတွေနဲ့ပြည့်နေတဲ့ဂယူးတစိုက်စစ်ဆေးပြီးတဲ့နောက်ကျွမ်းကျင်သူတွေကရတနာတွေဟာ$1 ဘီလီယံတန်ဖိုးရှိတယ်ဆိုတာအတည်ပြုခဲ့ပါတယ်တစ်ချိန်တည်းမှာပဲတိုင်ဘက်ကရှာဖွေတွေ့ရှိခဲ့တဲ့ပန်းအိုးတိုင်းဟာအတုတွေဖြစ်ကြောင်းတွေ့ရှိခဲ့ပါတယ်နောက်တစ်စက္ကန့်အတွင်းမှာပဲတိုင်ဘက်ကဒူးထောက်ပြီးတောင်းပန်ခဲ့ပါတယ်